ဟုတ်ကဲ့အားလုံးချစ်လာကြတော့မြန်မာပြခင်ဗျာ2024ခုနှစ်အနွေမာလာ၈ရက်နေ့နော်မနေ့ငါးနာရီအဲ23:00မိနစ်ပါဗျာဟုတ်ကဲ့မိုးရီကလည်းရွာတယ်ဗျာနော်ကြိုက်ဖို့ပါတနင်္ဂနွေမိုးရီရွာတယ်ဗျာနော်အီးချမ်းချမ်းရှိတယ်ဗျာနော်မိုးလေးတစ်စိမ့်စိမ့်နဲ့ဟုတ်ကဲ့ဒီနေ့တော့ကျွန်တော်ဟိုဗောဟိုတမိပန်ဆယ်လူနဲ့ပတ်သက်ပြီးပြောချင်ပါတယ်ဗျာနော် အခုဒါဒေါ်နယ်ထရန့်ကြီးအနိုင်ရတော့ဗျာเนาะတမိပန်ဆယ်လူဟိုတော့ပြောနေကြတယ်ဗျာเนาะတမိပန်ဆယ်လူတို့ဒီเนาะဟိုမြန်မာပြည်ဟိုဗောเนาะဟိုကပြန်ပို့တော့မှာပေါ့ဗျာเนาะအမေရိကန်ဆိုရမြန်မာနဲ့ပြည်ပြန်ပို့တော့မှာပါ냐ဆိုပြီးအမျိုးသားကြီးဓမ္မတချို့ကတက်တက်ပြောနေကြတယ်ဗျာเนาะအဲ့တော့တမိပန်ဆယ်လူကလည်းတိတဲ့အတိုင်းပဲเนาะသူကလည်းဟိုစတိမခံပေါ့เนาะပြန်ပြန်ပြီးတော့ เนาะหูเปลี่ยนပြီးတော့အဲ့ဒါတွေကိုပြန်လှန်ပြီးပြောနေတာတွေကြားနေရတယ်တွေ့နေရတယ်เนาะအဲ့တော့ကျွန်တော်ပြောချင်တာဗဒူမဗျာကိုမြန်မာနိုင်ငံတော်ကြီးကိုဟုတ်လားဟိုစွတ်ခွာပြီးတော့เนาะတွားချင်မှာမဟုတ်ဘူးဗျာသူတို့မှလည်းအကြောင်းတွေကြောက်ပေါ့เนาะအဲ့တော့ဒီမြန်မာနိုင်ငံကနေစွတ်ခွာသွားကြတာပဲဗျာเนาะနိုင်ငံခြားရောက်နေတဲ့လူတွေက ဒီမှာနိုင်ငံတော်ကြီးကိုစွတ်ခွာကြလို့မဟုတ်ဘူးဗျာเนาะခုနိုင်ငံတော်ကိုရရွာဒေသမှာပဲเนาะပျော်ပျော်ကြတယ်ဗျာเนาะကုစားတိနေမှာပဲเนาะပျော်ပျော်ကြတယ်အဲ့လူတွေရှိကြတော့ဗျာเนาะအဲ့တော့သူလည်းပြန်လာခြင်းမှာပဲဗျာเนาะတမိပန်ဆက်လူတို့တို့အားလုံးလည်းเนาะပြန်လာခြင်းမှာပဲကိုရရွာဒေသကိုပြန်လာခြင်းမှာပဲအဲ့တော့ ကျွန်တော်ဗမာတတိထာမိလေဆိုတော့အဲတခါတော့ကကျွန်တော်တမိပန်ဆယ်လူအတွက်ဆိုပြီးတော့တာပါလိမ့်မယ်ဆွေကြီးညူဆိုတဲ့တွန်တိသိမ့်တဲ့ခြင်းကျွန်တော်ဆိုရပြတ်နော်ဆိုရတော်တော်လေးတော့ကြာပါပြီအဲမနဲ့လာမလာဆူနေလေရောက်မလာဆူညနေချင်းပြန်လာမလာလူပြာများနေစရာမလူအဲအဲ့ဒီတဲ့ခြင်းတွေကနော်အဲ့ဒီခြင်းကျွန်တော်ဆိုတော့အဲ သူကကျွန်တော်ဘလော့ထားတယ်ဗျအဲ့ဒီချိန်မှာလေသူကျွန်တော်ဘလော့ထားတယ်အဲ့တော့သူအဲ့ဒီတဲ့ချင်းလေးဆိုပြီးတော့သူပန်ဆယ်လိုကကျွန်တော်ဘလော့ထားတာကိုပြန်ပြီးတော့ဖြေပြီးလိုက်တယ်ဗျနော်ပြန်ပြီးဖြေဘလော့တာကိုပြန်ဖြေပြီးလိုက်တယ်အဲ့ဒါလေးကျွန်တော်မှတ်မိတယ်ဗျဘာလို့ဆိုဒီတဲ့ချင်းကိုသူကခံစားရတယ်ဗောဗျာနော်ဒီတဲ့ချင်းကိုတာပါလိုက်မယ်ဆွေကြီးညူကျွန်တော်သူခံစားရတယ်ဆိုတော
ပြန်ဆုံးကျင်တာပေါ့ဗျာเนาะအထူးသဖြင့်သူ့အမေစုနဲ့သူပြန်ဆုံးကျင်မှာပေါ့เนาะတမိပန်ကเนาะအဲ့လိုတွေရှိတယ်ဗျာเนาะအဲ့ဒါကိုကျွန်တော်တို့ကเนาะကောင်းကောင်းမွန်မွန်ပြန်လာနိုင်ကြပါစေမြန်မာပြည်ကြီးအေးချမ်းတဲ့တနေ့ကြရင်เนาะတမိပန်တို့ချစ်တဲ့သူတွေဟာလာတမိပန်တို့ချစ်တဲ့အမေစုနဲ့เนาะပြန်လဲဆုံတွေ့နိုင်ကြပါစေเนาะကျွန်တော်တို့ကအဲ့ဒီလိုပဲเนาะသူတို့ကိုပေါ့ဘူး မေတ္တာထားပေးရမယ်။နော်။ဘာလို့ဆိုတော့ကျွန်တော်တို့အကျမ်းမဖတ်တဲ့လမ်းစဉ်ကိုနော်တပ်ဝင်ယုံကြည်သူတွေဟာနော်အကျမ်းမဖတ်တဲ့လမ်းစဉ်ဆိုတာမေတ္တာလမ်းစဉ်ပဲဗျ။နော်အကျမ်းမဖတ်တဲ့လမ်းစဉ်ကိုတပ်ဝင်ယုံကြည်တယ်ဆိုတာမေတ္တာလမ်းစဉ်ကိုတပ်ဝင်ယုံကြည်တာပဲဗျ။အဲ့တော့အားလုံးပေါ်ကျွန်တော်တို့ကသူတို့တွေပေါ်မေတ္တာထားပေးရမယ်။နော်သူတို့တွေအေးအေးချမ်းချမ်းကောင်းကောင်
ตะมีปันเสร็จเลยรู้ญาติมาปีกูเปลี่ยนละนั้นยาบาสิมีปันรู้ฉิดแต่ตูฤเนี่ยตะมีปันรู้ฉิดแต่อมีสุเนี่ยแหละเผ่าส่งนั้นยาบาสิเปียเนาะกันส่งนั้นยาบาสิเจนเราก็เอาหลูเว้ยเนาะอเมยดันไอ้นี่สิทธิ์สันดาเว้ยสิบาเลยเปียอาลุงไอ้นี่สิทธิ์สันดาอยู่ทาปีจาบาหอกก็หอกก็เนาะอาลุงๆเนาะอาลุงเมมาปีอเมียญิงจังบาสิเปียหอกก็เจนเรา 5 มิสุยวะ